ထိုင်းနိုင်ငံအရှေ့ပိုင်းခိုချန်မှာရှိတဲ့ဆင်စကန်တခုကဆင်နေကုန်ဓာတုပစ္စည်းပါတဲ့ငပြောသီးတွေမကျွေးဖို့ခီးသွားတွေကိုတားမြစ်လိုက်ပါတယ်။ခီးသားတူကျွေးတဲ့ငပြောသီးကိုစားမိပြီးဆင်တကောင်သေဆုံးသွားခဲ့တဲ့အတွက်အခုလိုဆင်တွေကိုအစာမကျွေးဖို့သတိပေးလိုက်တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်ကထရက်ပီနဲ့ကိုချန်ရှိကေပိုင်မီချိုင်ဆင်စကန်မှာအသက်20ရွယ်ဆင်ထီးတကောင်ဟာခီးသွားတွေကျွေးခဲ့တဲ့ငပြောသီးကိုစားမိပြီးဝမ်ပြဝမ်ရှော့ယောဂါဖြစ်ပွားခဲ့တယ်လို့ဆင်ဦးစီးကပြောပါတယ်။ဆင်ဟာဝမ်ပြဝမ်ရှော့မှုဖြစ်ပွားခဲ့လို့လမ်းပန်ပြင်းနဲ့ဆင်ဆေးုံကတရိတ်ဆန်ဆေးကုဆရာဝန်ကိုခေါ်ယူကုသခဲ့ကြပြီးလိုအပ်တဲ့ဆစ်ဆေးကုသမှုတွေကိုကြက်ကြက်မမတ်လုပ်ပေးမယ်လေအချိန်နေကပုံမူဆိုးဝါးလာခဲ့တဲ့နောက်သေဆုံးခဲ့တာဖြစ်ပါတယ်။ဒါဟာတစ်သီးတွေကိုမြန်မြန်မှဲ့စေဖို့စိုင်နေတဲ့တစ်သီးတွေက၃လရှိတဲ့အီသလင်းဓာတ်ငွေကြောင့်ဖြစ်ပြီးဒီဓာတုဓာတ်ဟာဆင်တွေကိုတောင်သေစေနိုင်တာဖြစ်လို့သတိပြုကြဖို့လိုတယ်လို့လဲဆိုပါရယ်ဆင်စကန်ပိုင်ရှင်ကတော့တည်ဆုံသွားတဲ့အသက်20အရွယ်ဆင်ထီးလေးဟာဆင်စကန်မှာတသက်လုံးနေထိုင်ကြီးပြင်းလာခဲ့တာဖြစ်ပြီးမဖျားမနာချမ်းမာခဲ့တဲ့ဆင်လေးဖြစ်တယ်လို့ဝမ်းနဲ့စွာနဲ့ပြောပြခဲ့တာပါဆင်လေးဟာအသက်ရှင်စင်ကဗတ်လေးတန်းကနေ5တန်းလောက်ထိတန်းပြီးမဲ့လက်ရှိအချိန်မှာတည်ဆုံမိသားဆင်လေးကိုဗတ်တတန်းနဲ့လာဝယ်နေတာတောင်လုံးဝမရောမဲကောင်းကောင်းမွန်မွန်တချို့မဲလို့သူကပြောကြားခဲ့ပါတယ်